ပတ်သက်ပြီးတော့အများကြီးမလုပ်ဖြစ်ပါဘူးမိုးဆက်ဒီမိုးစီးပိုင်မိုးဆက်ဝိုင်းဒီကုတ် brand ကိုစပြီးလုပ်ခရဲရလေအဒီဘက်ကိုပဲအားထည့်ပါတယ်ဒါပေမဲ့မိုးဆက်ရုပ်ရှင်တကားရိုက်ဖို့တော့ရှိပါတယ်အဲ့ကားရိုက်ဖို့အတွက်လည်းပြင်ဆင်နေရပါတော့เนาะအခုလောလောဆယ်တော့ script တွေပါမထွက်သေးတဲ့အတွက်အတီတကြားတော့မဖြစ်သေးဘူးဖြစ်ပြီးသွားနဲ့အားလုံးပြပြပါမယ်အဲ့ကြလို့ရှိရင်လည်းအားပေးပါအောင်မိုးဆက်အရင်ရင်ခုန်တဲ့ကားတကားဖြစ်ပါတယ်character တော့ပြောလို့မရသေးဘူးထင်တယ်ဒါပေမဲ့ဒီ kit ဒီ kit တော့မဟုတ်ပေါ့ဟိုရှိဒီ kit မဟုတ်ပေါ့2019ဟုတ်လို့ပဲပြောပါတော့နော်ကိုကိုကိုပြောင်းရမှိုင်းနေအားရှိပါရဲ့အဓိကတော့အခုကလည်းမျိုးပေါ့မဟုတ်ဆက်ကိုပလာကိုလှုပ်တဲ့အခါမှာအဓိကအရေးကြီးသွားတာ stress တွေဝင်နေဒီတောင်းပန်ယူမှုတွေရှိရပါတော့နော်ကိုခံထားတဲ့ဝန်ထမ်းတွေလည်းရှိရဲပြည့်ရခါမှာကို customer ပေါ်မှာလည်းကွာတောင်းပန်တွေရှိလာရဲလူပြောင်းမယ်ကိုလုပ်ငန်းတီတန့်ပြီးတော့အောင်မြင်ဖို့ကလည်းကိုစူးစမ်းရမယ်လေဒါမှလည်းကိုယုံကြည်ပြီးတော့ဒီအလုပ်လုပ်ပေးနေတဲ့ဝန်ထမ်းတွေကလည်းတည်မြဲတဲ့အရာတခုရှိမှာပေါ့နော်သူတို့မိသားစုပြီးတော့အများကြီးပဲအဲ့ဒါကြီးအကုန်လုံးတွေးလိုက်ပြီး stress တွေဝင်လာရဲဒီဘိုင်းကိုပြန်ပြီးတော့ overcome ဖြစ်အောင်လို့တော့စူးစမ်းရပါတယ်ကိုထက်တကယ်ကိုအရန်တော်နေရဲ့ဒီဟိုစီးပွားရေးလုပ်ငန်းရှင်တွေကြီးလိုက်လို့ရှင်အော်သူတို့တွေနော် AC ပဲလောက်သွားတာပေါ့နော်ကိုလည်းကြမှာတက်ပါပြရားကြီးခံရတယ်ကိုဘိုင်းအလုပ်လုပ်တဲ့အခါမှာခုနပြောလို့ပေါ့မိုးဆက်တို့အစိုးဆုံးတီရင်ဆိုင်တိုင်းတို့ကတော့စူးစမ်းထားပါတယ်အများအားဖြင့်မိုးဆက်ဒီအလုပ်လုပ်ဒီဘယ်လိုပြောမလဲတော်တဲ့အတွေ့အကြုံရှိရဲ့အလုပ်လုပ်တဲ့သူတွေကိုမိုးဆက်မေးကြည့်ပါတယ်ကိုအလုပ်မလုပ်ခင်လဲလေသူတို့အများအားပြောတဲ့စကားတူရှိရဲ့အရှုံးဝင်ခံနိုင်ရမှာပေါ့နော်စားလာရမျက်ထင်တော့ဒါကိုယ်တိုင်ကဒုက္ခတွေရောက်ပြီးတော့ကိုလက်လျှော့မိမှာပဲလေအဲ့တော့ပထမဆုံးမှာတော့ရှုံးမယ်ဒုက္ခတွေရောက်မယ်ဒီအတိမစားရခင်တော့တော်တော်လေးကိုစူးစမ်းအောင်ပေါ့နော်ခုနကတည်းကရှုံးနေတော့မှာပဲဟုတ်ကဲ့အရင်ကတော့အဲ့လိုပြောမယ်ဆိုလို့ရှိရင်တော့မိုးဆက်အရင်တော့အဲ့လိုမျိုးမပြောချင်ဘူးပေါ့ဘာဖြစ်လို့ဆိုတော့အရင်တော့ကလည်းကွာအရင်အနုပညာလှုပ်နေတဲ့လူမဟုတ်တော့လေကိုယ့်ရဲ့ဒီဟာကိုပဲ career တစ်ခုအနေနဲ့တစောင်းမမတ်ကြီးလုပ်ခဲ့တဲ့အရာတစ်ခုမဟုတ်ပေါ့နော်အဲ့ဒါကြောင့်မို့အဲ့လိုတော့ပြောလို့မရဘူးဒါပေမဲ့လောလောဆယ်အခြေအနေရပဲပြောမယ်ဆိုတော့မိုးဆက်ရဲ့အနုပညာလှုပ်ရှားမှုနဲ့ဒီကိုယ့်ရဲ့ဒီ daily normal ပေါ့နော် normal lifestyle နဲ့ရှင်းလိုက်လို့ရှိရင်တော့အလုံးနဲ့အိမ်နဲ့အဲ့လိုမျိုးလေးပဲရှိပါတယ်ကျူရတော့အဓိကတော့သူကအရင်စူးစမ်းပါတယ်သူကမိုးဆက်တို့ဒီပပဆန်းညို့မှာဆိုလို့ရှိရင်လဲအဲ့တော့ဆိုသူပုံငယ်သေးတာပေါ့ငယ်သေးတယ်ပြီးရခါမှာသူလက်ပထမဆုံးကားကြီးလေအဲ့တော့သူကပုံပြော်လဲ nervous ဖြစ်တယ်ဒါပေမဲ့သူ့ရဲ့အကျင့်တစ်ခုကတော့သူကတစ်ခုဆိုလို့ရှိရင်လိုက်ပြော်လေးလာတယ်တင်ယူရယ်မေးမြန်းတယ်ပေါ့နော်အဲ့ဟာလေးကတော့သူအရင်ကောင်းနေချင်းအဲ့တော့ဒီနောက်ပိုင်းကားတွေမှာလဲသူအခု seven sense နဲ့လဲစာချုပ်ရှိရယ်ဆိုတော့သူအဲ့မှာအများကြီးရိုက်သွားမှာပေါ့နော်အကုန်လုံးကောင်းမယ်လို့ထင်ပါတယ်ဟုတ်နေနေကတော့ဒီလိုမျိုးရှိလိမ့်မယ်ချင်တယ်မိုးဆက်ရဲ့အရင်တော့ပြောဘူးတော့ပေါ့မိုးဆက်ရဲ့ပတ်ဝန်းကျင်မိသားစုစိတ်မျိုးအတိုင်းဝိုင်းအကုန်လုံးကအနုပညာလောကရာမဟုတ်တဲ့အခါကျတော့မိုးဆက်ပထမဆုံးတောင်ဖြစ်နေပါတော့နော်ပထမဆုံးတောင်ဖြစ်တဲ့အခါကျတော့အရင်တစ်ခုလုပ်မယ်ဆိုတိုင်းသူတို့ပြောနေရတာပေါ့နော်သူတို့ကလည်းအတေးပါတိတ်ပြီးတော့စိတ်မဝင်စားဘူးပေါ့နော်မိဘကလည်းဒီစီးပွားရေးလုပ်ပဲလုပ်တာဆိုတော့လေအာတို့အဲဒါကအနုပညာတို့ပါလို့ဆိုတော့ဘာမှမကတိတ်ပြောဟမ်ဆိုပြောအဲ့လိုမျိုးအဲ့တော့တခုဆိုလို့ရှင်ဒေတာလေးရှင်းပြရဲအဲ့ရှင်းပြရဲ process တွေမှာလဲပါတာပေါ့နော်ပြီးတော့မိုးဆက်ကိုနိုင်ကလည်းပြောရမယ်ဆိုငငယ်တည်းကအနုပညာလောကရဲ့ဝင်တာမဟုတ်တဲ့အတွက်ဦးစားပေးရမယ့်အရွယ်မဟုတ်တော့လို့ကိုယ့်ကိုထင်တာပေါ့နော်ကိုယ်အလုံးလောက်ရမယ်ချိန်လည်းရောက်ပြီးတော့ကိုယ်စီးပွားရေးလောက်ရမယ်ဆိုတော့လုပ်ဖြစ်တာပေါ့ဟုတ်လောလောဆယ်တော့မိုးဆက်နဲ့မရှိပါဘူးမိုးဆက်ရဲ့ဒီ seven sense ကပေါ့နော်မိုးဆက် seven sense တော့မပါဘူးဟုတ်တယ်အကိုပေါ့နော်အကိုတို့လုပ်တဲ့ seven sense ကရွှေထူးနဲ့ဒီစိုက်တုပ်ရှိရဲ့ပြီးတော့သူတို့တွေကပဲရွှေထူးကိုဒီရုပ်ရှင်တွေလိုက်ပြီးတော့စီစဉ်ပေးရပါတော့မိုးဆက်နဲ့ကတော့နောက်ဆိုင်နဲ့ကားထဲမှာတော့ရွှေထူးတော့မပါပါဘူးရှင်ဟုတ်ဘာမှတရအမတ်တရဆိုတာဘယ်လိုမျိုးအမတ်တရလဲပေါ့မူတရပေါ့နော်မိုးဆက်တို့ကဒါပိုးရင်နေရဒါမောင်နှမတွေလိုပဲဆိုတာလေအလုံးပြောပြထားရဲဆိုတော့လေအမတ်တရဆိုတာမောင်နှမလိုမျိုးအမတ်တရပြောရလားဘာအမတ်တရလဲဆိုတာမကွဲဘူးပေါ့နော်ရှူတင်မှာတွေးတဲ့အခါကတော့ဖန်တိုင်းပြောလို့ရှိရင်လေတော်တော်ကြာခဲ့ပြီဆိုတော့ဘာအမတ်တရလဲဆိုတော့ပထမဆုံးဆိုလို့ရှိရင်သူဒီရှူတင်လာတယ်ကိုကတော်တော်လေးမပြင်ဆင်ထားပေါ့နော်သူကတော့မှကိုထပ်ပုံပြီးမပြင်ဆင်ထားအဲ့ဒါလေးကတော့အမတ်တရပါပဲဟုတ်